မှာလှုပ်လို့ဖို့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အလုပ်ရွေးလို့မရပါဘူး။နောက်တစ်ခါကျတော့ကျွန်တော်တို့ဒီဘာစကားတက်တဲ့သူတွေနောက်တစ်ခါကျတော့ဘာစကားမတက်တဲ့သူနဲ့ရှင်လာတဲ့အခါကျလို့ရှိရင်ပေါ့နော်။ဒါဘာစကားကိုဦးစားပေးလာတာဖြစ်ပါတယ်ဗျ။ဒီကျွန်တော်အနေနဲ့ပေါ့နော်ဒါမင်းကဘာစကားပြောရတဲ့မင်းကတော့ဒီအလုပ်ကောင်းရတုမှရမယ်ဟုတ်ကဲ့ကျွန်မင်းကတော့အလုပ်ကောင်းအလုပ်မလုပ်နိုင်ဘူးစကားမပြောနိုင်ဘူးရတုကောင်းမှမရဘူးအဲ့လိုမျိုးလည်းမဟုတ်ပါဘူးဗျာဘာကြောင့်လဲဆိုတော့ဒီလူကဒီအလုပ်မှာပေါ့နော်ညှင်းနေတယ်ညှင်းနေတယ်ဆိုလို့ရှိရင်ဘာစကားမတက်လဲပေါ့နော်သူ့ကိုဟိုဒီအရှိန်အတခုထီကိုပေးတယ်ပေါ့နော်အားလုံးမင်္ဂလာပါကျွန်တော်တော့ပုကောင်းမဖြစ်ပါလေဗျ။โอเคဒီနေ့ဒီဗီဒီယိုမှာတော့ကျွန်တော်အနေနဲ့ပေါ့နော်ဒါကျွန်တော်ရဲ့ဒီမြန်မာပြည်ရတဲ့နေပြီးတော့မှထိုင်းနိုင်ငံကိုသွားခဲ့တယ်ပေါ့နော်။လေးနှစ်ကြာအတွေ့အကြုံတွေကိုကျွန်တော်အနေနဲ့ပြောပြပေးသွားမှာဖြစ်ပါတယ်။โอเคဒီဗီဒီယိုမှာပေါ့နော်တိတိကျကျနာဒါကျွန်တော်ရဲ့အခက်အခဲတွေကိုပေါ့နော်ဒါညှောက်ဝေးပေးတယ်ဆိုတာထဲပေါ့နော်ဒါကျွန်တော်အနေနဲ့ဒီကျွန်တော်ဒီလေးနှစ်တာအတော်အတွင်းမှာဒီလိုမျိုးအခက်အခဲတွေဒီလိုမျိုးပြဿနာတွေကိုရင်ဆိုင်တွေ့ခဲ့ရတယ်။နောက်ထပ်တက်မဲ့သူတွေထိုင်းနိုင်ငံမှာရှိလို့ရှိရင်ဒီလိုမျိုးပြဿနာတွေမဖြစ်အောင်ပေါ့နော်။ဘယ်လိုမျိုးပြင်ဆင်ရမလဲဆိုတာတွေကိုလည်းကျွန်တော်အရင်ဗီဒီယိုတွေကပြောခဲ့ပူပါတယ်။ Okay ဒီနေ့ဗီဒီယိုမှာလည်းအဲ့ဒီအကြောင်းတွေကိုထပ်ပြီးတော့ပြောသွားပေးပါအောင်မယ်။ Okay အားပေါ့နော်ကျွန်တော်2016-2019ခုနှစ်ပညာသင်နဲ့ပြီးတော့ကျွန်တော်ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့ကိုပေါ့နော်အလုပ်သွားလုပ်ခဲ့ပါတယ်အဲ့မှာတစ်နှစ်ကျော်ကြာသွားတယ်ပေါ့နော်တစ်နှစ်ကျော်ကြာသွားတော့ကျွန်တော်အနေနဲ့2018-2019ခုနှစ်မှာပြန်လာခဲ့တယ်2018ခုနှစ်မှာပြန်လာပြီးတော့မှကျွန်တော်ပေါ့နော်ဒီမော်လမြိုင်မှာမော်လမြိုင်ကိုအလုပ်သွားလုပ်ခဲ့တယ်မော်လမြိုင်မှာ6လလောက်အလုပ်သွားလုပ်ခဲ့တယ်။ရှစ်လလောက်အလုပ်လုပ်ပြီးတဲ့နောက်မှာပေါ့နော်။ကျွန်တော်အနေနဲ့မန္တလေးမြို့ကိုသွားလုပ်ခဲ့တယ်2လလောက်ပေါ့နော်။မန္တလေးမြို့မှာ2လလောက်ပြီးတော့10လပိုင်းရောက်သွားတယ်ပေါ့နော်။10လပိုင်းရောက်ပြီးတော့မှ2019 10လပိုင်းရောက်ပြီးတော့ပေါ့နော်။အိမ်ကိုပြန်လာခဲ့တယ်။ကျွန်တော်ရဲ့အခုလက်ရှိစားတီးကိုပေါ့နော်။ပြန်လာခဲ့ပြီးတော့မှကျွန်တော်အနေနဲ့ပေါ့နော်။ဒါ1လလောက်နားခဲ့တယ်။1လလောက်နားပြီးတော့မှ2019 January လောက်ဖြစ်မယ်ပေါ့နော်။2019 February လောက်ဖြစ်မယ်။2019 February 29ရက်နေ့မှာပေါ့နော်။ကျွန်တော်ထိုင်းနိုင်ငံကိုဟိုသွားခဲ့ပါတယ်။ Okay အဲ့ဒီအချိန်တုန်းကကျွန်တော်သွားခဲ့တဲ့အချိန်မှာပေါ့နော်။ဘာမှပြင်ဆင်မှုလည်းမရှိဘူးပေါ့နော်။ဒါကျွန်တော်တို့လို့ရှိရင်အော်လန်ကတက်နေပြီးတော့မှခိုးလန်ကတက်လို့လည်းပြောကြတယ်ပေါ့နော်။ဒီခိုးလန်ကတက်နေပြီးတော့မှ passport မရှိဘာမရှိဘဲနဲ့ပေါ့နော်။သာသွားခဲ့တယ်။သွားခဲ့တဲ့အခါမှာကျွန်တော်အနေနဲ့ဘယ်လိုမျိုးပြဿနာတွေဖြစ်ရလဲဆိုတော့ဒါပထမဆုံးအနေနဲ့ကျွန်တော်တို့အလုပ်ခွင်ကိုဝင်တဲ့အခါမှာဘာသာစကားကအလေးကအခက်တွေ့ပါတယ်။ Okay ဘာသာစကားအခက်တွေ့တဲ့အခါမှာကျွန်တော်အနေနဲ့အဲပေါ့နော်အရန်ကိုသူများတွေပြောမှသိရတဲ့အခါမျိုးပေါ့နော်။ကိုပြောချင်တဲ့စကားမျိုးတွေကိုလည်းပြောမထွက်ခဲ့ဘူးပေါ့နော်။ဒါတွေကဘာသာစကားတစ်ခုရဲ့အတားအကျပဲဖြစ်ပါတယ်။ Okay နောက်ထပ်တစ်ခါကျတော့ကျွန်တော်မဘာပြောချင်လဲဆိုတော့ဗောနဒီကျွန်တော်တို့နိုင်ငံခြားသွားတဲ့အခါအလုတ်ကဗောနသူများနိုင်ငံမှာပတ်စံရတယ်ဆိုတာမှန်တယ်ဒါပေမဲ့လို့ဗောနဒီပတ်စံနဲ့တန်နဲ့တန်ရတန်ဂျေးကိုဗောနပေးရတယ်ဗောနလောက်အားကိုပေးရတယ်အထူးသဖြင့်ဗောနဒီကျွန်တော်နိုင်ငံမှာဆိုလို့ရှိရင်ဒါလောက်အားကိုအများဆုံးပေးရတဲ့နိုင်ငံဖြစ်တယ်နောက်တစ်ခါကြာလို့ရှိရင်ဗောနဒီလောက်အားနဲ့ပတ်သက်ပြီးတော့မှဘယ်လိုပြောမလဲလောက်အားနဲ့ပတ်သက်ပြီးတော့မှာဗောနဒီအခက်အခဲတွေဆိုတာတဲ့ကျွန်တော်တို့အနေနဲ့ပြင်ဆင်ရတဲ့အပိုင်းတွေအများကြီးရှိတယ်ဘာသာစကားပိုင်းနောက်တစ်ခါကျတော့ဒီအလုံးလုံးထားမှာလဲဗောနဒီကိုစိတ်မပါပေးမယ်လို့လဲဗောနဒီဘတ်ဆန်ကိစ္စနဲ့ပတ်သက်ပြီးတော့မှာလုတ်တဲ့ဗောနလုပ်ငန်းမျိုးတွေလဲရှိတယ်ဗောနโอเคကျွန်တော်ပြောချင်တာဆိုလို့ရှိရင်ဗောနဒီကျွန်တော်2019ခုနှစ်လောက်မှာကျွန်တော်ထိုင်းနိုင်ငံကိုFebruary လောက်မှာရောက်သွားခဲ့တယ်ပေါ့နော်ရောက်သွားပြီးတော့မှကျွန်တော်ပထမဆုံးအနေနဲ့တော့ရေခဲယုံမှာလုပ်ခဲ့ရပါတယ်ရေခဲယုံဆိုတော့ပေါ့နော်ဒါရေခဲယုံကထိုင်းနိုင်ငံမှာရှိတဲ့တငယ်ချင်းတွေလည်းတည်မှာပါ Okay ရေခဲယုံဆိုတဲ့အခါမှာပေါ့နော်ဒါနေမနာညမနာပေါ့နော်ဒါတချို့စက်ယုံတွေလည်းနားခွင့်ရှိတယ်
ဒါပေမဲ့ကျွန်တော်လောက်ခဲ့တဲ့ယုံကတော့နားခွင့်မရှိပါဘူး။အဲဒါကတလားလုံးလုံးရတယ်ပေါ့နော်။ဒါတလားလုံးလုံးတယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကျွန်တော်အလုပ်ဆင်းခဲ့ရတဲ့ပုံစံမျိုးတွေဆိုရင်ဘယ်လိုမျိုးလဲဆိုကျွန်တော်ဆိုလို့ရှိရင်ပေါ့နော်ဒါအာစေုံနဲ့မှလည်းအာဒါ6လလောက်9လလောက်လုံးတယ်ပေါ့နော်။အာလုံးပြီးတော့မှအာကားနောက်ကိုလည်းအာကားနောက်တော့မှတော့အထူးသဖြင့်တော့ရေးခဲလိုက်ပို့ရတာပေါ့နော်။ကိုရေးခဲ့လိုက်ပို့တော့အော်ထိုင်းဘာသာကားကိုပေါ့နော်ဒါအဓိကအနေနဲ့ထိုင်းစကားကိုပြောရပါတယ်အော်ထိုင်းစကားပြောရတဲ့အခါမှာပေါ့နော်အော်ကိုအနေနဲ့အဆင်မပြေမှုတွေလည်းရှိခဲ့ပါတယ်โอเคဒါကြောင့်မို့ထိုင်းဘာသာကားကိုအနိုင်ငံသားမဲ့မိတ်ဆွေတငယ်ချင်းတွေနဲ့တင်သွားပေးဖို့ပြောပြစေโอเคအဲကျွန်တော်2000အဲ့ဒီရေခဲရုံမှာတနည်းချက်တော့လုံပြီးတော့ပေါ့နော်ကျွန်တော်အော်အလုတ်ထုတ်ခံလိုက်ရပါတယ်โอเคအလုတ်ထုတ်ခံရပြီးတော့မှအာကျွန်တော်အနေနဲ့ပေါ့နော်ဒီဒီအော်ဟိုစေယုံတေယုံပြောင်းခဲ့တယ်ဗောနော်အာစေယုံတေယုံပြောင်းတဲ့အခါမှာကျွန်တော်အနေနဲ့စက်သားယုံကိုရောက်ခဲ့ပါတယ်โอเคစက်သားယုံကိုရောက်တဲ့အခါမှာကျွန်တော်အနေနဲ့အော်အာကျွန်တော်မှာဗောနော်အဲ့ဒီအချိန်မှာကျွန်တော်ထိုင်းစကားလေးလာမှာဖြစ်တော့မယ်ဆိုပြီးတော့မှထိုင်းစကားစာပြီးတော့လေးလာဖြစ်ခဲ့ပါတယ်โอเคထိုင်းစကားလေးလာဖို့အတွက်ကိုကျွန်တော်ပုံမှန်အဖြစ်3လလောက်ပဲကြာခဲ့ပါတယ်โอเคဘာကြောင့်ကျွန်တော်ကလို3လလောက်ကြာခဲ့လဲဆိုတော့ဗောနော်ဟာကျွန်တော်ကအာဗောနော်ဒီကျွန်တော် crazy ဖြစ်တဲ့ထိုင်းဆရာမတစ်ယောက်ရှိပါတယ်โอเคဒီကျွန်တော် crazy ဖြစ်တဲ့ time ဆရာမတယောက်ရဲ့ video တွေကိုကြည့်ပြီးတော့မှာပေါ့နော်ကျွန်တော် one time ပါသကားကိုယူယူမူမူလေ့လာခဲ့တယ်အဲ name အိတ်ပေါ့နော် name နာညမအိတ်ဖဲနဲ့ကိုကျွန်တော်အနေနဲ့အစွမ်းတမအစွမ်းကုန်ပေါ့နော်ဒါစူးစမ်းခဲ့တယ်โอเค3လလောက်ကြော်တဲ့အခါမှာကျွန်တော်အနေနဲ့ time ပါသကားကိုပြောနိုင်ခဲ့တယ်ပေါ့နော်အဲဒါအဲ့ဒီစက်သားစုံပါမယ်ကျွန်တော်တင်ပြီးတော့မှစကားတွေပြောရင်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 းနေပေါ့နော်ဒါနေ့တိုင်းပြောနေကြတော့တစ်နှစ်လောက်အကျော်မှာကျွန်တော်အနေနဲ့ဒီထိုင်းဘာသာကိုရေးနိုင်ဖတ်နိုင်နေပေါ့နော်ရေးနိုင်ဖတ်နိုင်ပြောနိုင်နေအခြေအနေတစ်ခုထိကိုရောက်ခဲ့ပါတယ်โอเคအကျွမ်းတဝင်ကြီးတော့မဟုတ်သေးဘူးပေါ့နော်အဲ့ဒါနဲ့ကျွန်တော်ဒီ2022ပိုင်းလောက်မှာပေါ့နော်ကျွန်တော်2022ပိုင်းလောက်မှာကျွန်တော်အဲ့ဒီစက်သားယုံမှာတစ်နှစ်ကျော်ကျော်လောက်ခဲ့ပြီးတော့မှဒီ2023ခုနှစ်ကပေါ့နော်ဒီ2023ခုနှစ်အကျော်လောက်မှာကျွန်တော်အလုပ်တစ်ခုပြောင်းခဲ့ပါတယ်ဒါကတော့ပေါ့နော်ပထမထားအဲဒါကတော့အယုဒ္ဓယာမြို့တဲကပေါ့နော်အယုဒ္ဓယာမြို့တဲကဒါအယောင်ဆိုင်မှာပေါ့နော်အယောင်ပိုင်းအနေနဲ့လုပ်ခဲ့ပါတယ်โอเคဒီအယုဒ္ဓယာမြို့တဲကအယောင်ပိုင်းမှာပေါ့နော်လုပ်ခဲ့တဲ့အခါမှာကျွန်တော်အနေနဲ့တည်ခဲ့ရတာဆိုလို့ရှိရင်ဟောကိုအရင်တော့ကတည်ခဲ့တဲ့ထိုင်းဘာသာတကားတွေနောက်တစ်ခါကျတော့ကိုအရင်တော့ကလေးလာခဲ့တဲ့ခိုင်းပါစကားတွေကတကယ်ကိုအသုံးဝင်နေတယ်ပေါ့နော်အထူးသဖြင့်ဒါဝဲသူတွေနဲ့စကားပြောတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်အနေနဲ့ပေါ့နော်လုံအောင်ကိုအဆင်ပြေချောမွေးခဲ့ပါတယ်ဒါကြောင့်မို့ပေါ့နော်ကျွန်တော်အနေနဲ့အထူးပြောချင်တာကတော့ခိုင်းပါစကားကိုတင်သွားပေးပါသူများရဲ့ပေါ့နော်ဟောပြောမှသိတဲ့အဖြစ်မျိုးကိုမရောက်စေရတော့ပေါ့နော်โอเคဒီ2023ခုနှစ်မှာကျွန်တော်အယုဒ္ဓယာမြို့ထဲမှာပြီးတော့ကျွန်တော်အဆင်မပြေလို့ပေါ့နော်အဆင်မပြေလို့ဆိုရတယ်ကျွန်တော်အတွက်အဆင်မပြေလို့ပါကျွန်တော်ပြန်မယ်ဆိုပြီးတော့မြန်မာပြည်ကိုလောက်တော့မြန်မာပြည်ကိုပြန်မယ်လောက်တော့တငယ်ချင်းတယောက်ကတည်းနေပြီးတော့မှာပေါ့နော်ကျွန်တော်ကိုအလုပ်တစ်ခုမှာသူ့ဖီကိုခေါ်တယ်ပေါ့နော်သူ့ဖီကိုခေါ်ပြီးတော့မှာအလုပ်တစ်ခုပေးခဲ့ပါတယ်โอเคအလုပ်တစ်ခုပေးတဲ့အခါမှာပေါ့နော်ကျွန်တော်အနေနဲ့ဒီတငယ်ချင်းနဲ့လည်း3လလောက်ပဲလောက်ခဲ့ပြီးတော့မှာပေါ့နော်မှန်တာကျွန်တော်အနေနဲ့3လလောက်လောက်ခဲ့ပြီးတော့မှပေါ့နော်ဒီကျွန်တော်တငယ်ချင်းကိုဆိုလို့ရှိရင်ဒါလာစာသူတို့ပတ်စံရှင်းတာအဆင်မပြေလို့ဆိုပြီးတော့မှပေါ့နော်ဒါသူတို့အနေနဲ့ပယ်ထုတ်လိုက်ပါတယ်ဗျ Okay ဒီလိုမျိုးထိုင်းမှာအခက်အခဲတွေလည်းရှိပါတယ်ပေါ့နော်ထိုင်းနိုင်ငံမှာအလုပ်လုပ်ဖို့ဆိုလို့ရှိရင်ပြောချင်တာတခုကထိုင်းနိုင်ငံမှာအလုပ်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အလုပ်ရွေးလို့မရပါဘူးနောက်တစ်ခါကျတော့ကျွန်တော်တို့ဒီဘာသာကားတက်တဲ့သူတွေနောက်တစ်ခါကျတော့ဘာသာကားမတက်တဲ့သူ ਨੇ ရှင်လာတဲ့အခါကျလို့ရှိရင်ပေါ့နော်ဒါဘာသာကားကိုဦးစားပေးလာတာဖြစ်ပါတယ်ဗျဒီကျွန်တော်အနေနဲ့ပေါ့နော်ဒါမင်းကဘာသာကားပြောရတဲ့မင်းကတော့ဒီအလုပ်ကောင်းရတို့မှရမယ်ဟုတ်ကဲ့မင်းကတော့အလုပ်ကောင်းအလုပ်မလုပ်နိုင်ဘူးစကားမပြောနိုင်ဘူးရတို့ကောင်းမှမရဘူးအဲ့အဲ့လိုမျိုးလည်းမဟုတ်ပါဘူးဗျာဘာကြောင့်လဲဆိုတော့ဒီလူကဒီအလုပ်မှာပေါ့နော်ညှင်းနေတယ်ညှင်းနေတယ်ဆိုလို့ရှိရင်ဘာသာကားမတက်လဲပေါ့နော်သူ့ကိုဟောဒီအခြေအနေတစ်ခုထိကိုပေးတယ်ပေါ့နော်နောက်တစ်ခါကျတော့ဒီဘာသာကားနဲ့ပတ်သက်ပြီးတော့မှ
အများကြီးရှိပါတယ်အဲဈေးသွားတာပဲဖြစ်ဖြစ်အပေါ်တော့ဘာကားစီးတာပဲဖြစ်ဖြစ်ဘယ်လိုညာမျိုးပါပဲဖြစ်ဖြစ်ပေါ်တော့ဒီဘာစကားကဆိုလို့ရှိရင်အရေးကြီးပါတယ်โอเคဒါကြောင့်မို့ပေါ်တော့ဒီထိုင်းနိုင်ငံကိုသွားမယ်ဆိုလို့ရှိရင်เนาะဒီဘာစကားတစ်ခုကိုပေါ်တော့ကိုယ့်ရဲ့လက်ဆွဲအနေဖြစ်ပေါ်တော့ဒါမရှိမဖြစ်သင်ထားပေးဖို့ပြောပြစေဗျာโอเคအခုဒီဗီဒီယိုကိုကြည့်နေတယ်သူကငါဒီဗီဒီယိုကိုကြည့်မှထိုင်းဘာစကားကိုသင်မယ်ပေါ်တော့ငါသင်လို့ရပါတယ်ဗျာဟောသင်လို့အချိန်မီပါတယ်เนาะဘယ်အချိန်မဲသင်တင်အချိန်မီပါတယ်โอเคဒါကြောင့်မို့အချိန်မလွန်ခင်ပေါ့နော်ဒီထိုင်းဘာသာကားကိုတင်ဖို့ကိုပြပြစေအဲဆိုလို့ရှိရင်ပေါ့နော်သူများတွေပြောတာလည်းမခံတယ်လို့ကိုကလည်းလိမ်မခံရတော့ပါဘူးဗျโอเคနောက်တစ်ခါကျတော့ကျွန်တော်ပေါ့နော်ဒီချလားလောက်အကျော်လှုပ်ပြီးတဲ့အခါမှာပေါ့နော်ကျွန်တော်အနေနဲ့အလုံးလုံးနေရင်ဒါနှငါတန်းနေပြီတော့ပဲပေါ့နော်ကျွန်တော်ရဲ့ဒီဘန်နေမှာပေါ့နော်ဘန်ကတ်တွေပိတ်ခံလိုက်ရပါတယ်ပိတ်ခံလိုက်ရတယ်ဆိုတာအစင်းကတ်တွေပေါ့နော်ဒီစင်းတွေကိုအသုံးမပြုတာကြားတဲ့အတွက်ပေါ့နော်မြန်မာပြည်တွင်းကလည်းနေပြီးတော့မှပိတ်လိုက်ပါတယ်ပိတ်လိုက်တဲ့အခါမှာကျွန်တော်အနေနဲ့မြန်မာပြည်သေးကိုပေါ့နော်ပြန်လာဖို့အတွက်ကိုအဲ့ဒီအချိန်မှာအခက်အခဲတွေလည်းရှိတဲ့အတွက်ပေါ့နော်အမျိုးမျိုးကြောင့်အခက်အခဲမျိုးကြောင့်ပေါ့နော်ပြန်လာခွင့်မရခဲ့ပါဘူး။ Okay အခုကျွန်တော်2023ခုနှစ်အကုန်ပိုင်းလောက်ပေါ့နော်22လအပိုင်းလောက်မှာကျွန်တော်မြန်မာပြည်သေးကိုရောက်ခဲ့တယ်ပေါ့နော်မြန်မာပြည်သေးရောက်ခဲ့ပြီးတော့မှဘန်ကိစ္စလေးကိုလုပ်ခဲ့တယ်။ Okay အခုချိန်ထိလည်းလုပ်နေတော့မသိပါလေဗျ။ဒါကြောင့်မို့ပေါ့နော်ကျွန်တော်ပြောချင်တာကဒီဗီဒီယိုမှာပြောချင်တာကပေါ့နော်။ကျွန်တော်ကြုံရတဲ့အခက်အခဲတွေကတော့အများကြီးပါ။နောက်ထပ်တစ်ပိုင်းပြောချင်တယ်ဆိုလို့ရှိရင်ပေါ့နော်။ကျွန်တော်အနေနဲ့ဒီအလုတ်အပိုင်းနေမှာပြောချင်ပါတယ်။ Okay အလုတ်အပိုင်းနေမှာမလို့ပြောချင်လဲဆိုတော့ကျွန်တော်တို့အနေနဲ့အလုတ်အပိုင်းနေမှာဆိုလို့ရှိရင်ကျွန်တော်တို့မိနစ်ချက်ပေါ့နော်။ဒါမိနစ်ချက်နိုင်နောက်တစ်ခါကျတော့ဒီညနေပိုင်း9နာရီပေါ့နော်ဒီလိုမျိုးအလုပ်တွေလုပ်ရပါတယ်โอเคဒီလိုမျိုးအလုပ်တွေလုပ်ရဖို့ကိုပေါ့နော်ကျွန်တော်တို့အနေနဲ့လည်းတော်တော်လေးကိုပဲခဲနေပါတယ်ကျွန်တော်တို့တစ်နေ့တာမှာ7နာရီကျွန်တော်တို့မြန်မာပြည်မှာဆိုလို့ရှိရင်ဒါပုံမှန်ပေါ့နော်မိနစ်7နာရီဆိုရင်အလုပ်သွားမယ်7နာရီ17နာရီဆိုပြန်လာမယ်ပေါ့နော်ဒါနေစားကဆိုရင်4,500ပေါ့နော်ဒါရနေပါပြီရန်ကုန်မြို့ကြီးတွေမှာလည်းထိုနည်းထိုပဲပေါ့နော်တစ်နေ့တာလုပ်လိုက်တယ်တက္ကစီဆွဲတယ်ဟိုလိုလုပ်တယ်ဒေလိုလုပ်တယ်5,000-6,000 1,000ပေါ့နော်လိုမျိုးတွေရကြတယ်โอเคထိုင်းနိုင်ငံမှာကြတော့ဒီလိုမျိုးမဟုတ်ပါဘူးထိုင်းနိုင်ငံမှာကြတော့အလုပ်တက်ပဲပါဘာကြောင့်အလုပ်တက်ပြောလဲပေါ့နော်ကျွန်တော်အနေနဲ့โอเคကျွန်တော်တို့မတက်ရရတဲ့အလုပ်ဆိုလို့ရှိရင်တနေကုန်ပေါ့နော်မတက်ရနေရပါတယ်ထိုင်းနိုင်ငံအလုပ်ဆိုလည်းတနေကုန်ထိုင်းနေရပါတယ်ပေါ့နော်ဒီသူတို့ရအလုပ်အချိန်မပြီးမရှင်းပါပေါ့နော်သူတို့တွေကအလုပ်ကိုပဲအမြဲတမ်းလုပ်ကြပါတယ်โอเคကျွန်တော်ကိုယ်တိုင်လည်းလိုမျိုးအလုပ်တွေလုပ်ခဲ့ရပါတယ်โอเคနားရမရှိတာမဟုတ်ပါဘူးနားရတွေရှိပါတယ်တနေ့ငွေနေတိုင်းနားရတွေပေးပါတယ်ဘောနော်တချို့အစ်ုံတွေကြတော့လက်တာနားရတွေမရှိဘူးဘောနော်တချို့ဟာကြတယ်နားရတွေရှိပါတယ်